Okay, footer address ကျွန်တော် session တစ်ခုဖန်တီးမယ်ဆိုတော့လာပြီးတော့session တကယ်သူတို့ကဒီကောင်ရဲ့ session တော့ဟုတ်ပါဘူး footer ပါပဲနော် footer ပြင်ကျွန်တော်ကဒီမှာ byte နဲ့ byte ပါမယ်ဆိုတော့ dot row ခေါ်ချလိုက်တော့ dot row ခေါ်ပြီးတော့ဘယ်ဘက် byte ကို deploy လုပ်မယ်အဲ့တော့ဒီမှာလည်းကျွန်တော်ကနှစ် byte ပါမယ်ဆိုတော့ div colon empty 6 ကတစ်ပိုင်းနောက်တစ်စက္ကန့်တစ်ပိုင်းတော့နှစ်ပိုင်းโอเคပြီးမှဒီ board 6မှာမှာကျွန်တော် row တစ်ခုတည်စောက်2မှာမှာကျွန်တော် div colon empty 2 ကတစ်ပိုင်းပြီးရင်10တစ်ပိုင်းပေါ့နှစ်ပိုင်းโอเค10တစ်ပိုင်းနှစ်ပိုင်းအဲ့မှာကျွန်တော်2မှာကျတော့ဒီရဲ့marker လေးထည့်ခြင်းနဲ့အဲ့တော့ဒီ2မှာ marker လေးထည့်ခြင်းနဲ့ဆိုတော့ sbn.fa map marker လာမတည်ကျွန်တော်ဒီအိုင်းခင်းလေးနဲ့ကြည့်မှာ fa map map markerokay mb ma mbr key ya marker to fa ma ma cho 2x လို့ပေးထားမယ် 2x x2 ဖြစ်နေတယ် save ရမှာ refresh လုပ်ခြင်းဒီမှာဒီမှာပေါ်လာတွေ့ရတယ် message ကိုနည်းနည်းတော့ဘယ်လိုလဲမြင်ရခက်နေတယ်ဒါပေမဲ့ကျွန်တော်မှာ class ကို my p1 file ရပါတယ်ဒီအလောက်ကန်တာလဲလိုအပ်ချက်ကြောင့်ပေါ့ဗျာနော် p1 file ဆိုဒီအောက်မှာပေါ်လာတယ်သူ့ကိုကျွန်တော်တိတာအောင်ဆိုပြီးတော့session data လား session data ဆိုတော့ class ပြီးထားလိုက်ဟုတ်ဟုတ်ဒါဆိုနော်ဒီမှာတွေ့ရတာနော်ဟုတ်ရှင် okay နောက်တစ်ချက်ကကျတော့ကျွန်တော်ဘာလုပ်မှာလဲဆိုတော့ဒီကောင်က container လေးကိုထည့်ရမှာဒီကောင်လေးကိုကျွန်တော်ကအဲလိုဆို booster နဲ့လုံးဝမဆိုင်လို့ဖြစ်နေတယ်ဒီကောင်လေးကို .cndn ရဲ့ container လေးကိုထည့် container လေးကိုထည့်ပြီးလိုက်အဲဆိုတော့နည်းထည့်တဲ့ကြုံပါလားလေမနော်ဒီမှာဝင်လာပြီအဲ့မှာမှကျွန်တော်ကသူ့ကိုနောက်ထပ်နည်းနည်း tricky start တစ်ခုလောက်အောင်မယ် colon md ကို4ပဲထားရမယ် offset md ကို2လို့ထားလိုက်မယ်အတွင်းနည်းနည်းကြာလာနော် colon md ကို5 offset md ကို1ဆိုရင်ပို့လာအောင်ကျွန်တော် okay ဟုတ်တယ်အဲ့တော့ဒီလိုရတာပဲနော်အဲ့ကောင်မှကျွန်တော် 2x လည်းပေးထားပြီဆိုတော့ color လေးနည်းနည်းပြောင်းအောင်မယ်သူ့ကိုကျွန်တော် text info လို့ dst tag info info ဟုတ်တယ်your first name အားလုံး okay ပါပြီးတော့ကျွန်တော်ကစာရအတွက်ကြောင့်ဒီကနေ copy လာကူလိုက်မယ်ကျွန်တော်မရေးချင်တော့နော်ကျွန်တော်ကတင်တန်းလေးဖွင့်ပါတယ်ဖွင့်နေချင်းဖွင့်နေတခါလေးကြာမဖွင့်လည်းမဖွင့်ဘူးကျွန်တော်နှစ်လပိုင်းကုန်သုံးလပိုင်းအစမှာတင်တန်းဖွင့်ဖို့ရှိတယ်ပြီးဆိုတက်ချင်တယ်လို့ရှိရင်လာတက်လို့ရတယ် copy အခုကကျွန်တော်ကပြင်ပါလဲအလုပ်တွဲလုပ်နေတော့ချိန်ပြီးတော့မရအောင်အခေရပြီကျွန်တော်ကဒီမှာ okay ပါပြီသူ့ကိုကျွန်တော်ဒီနေ့အလှဆင်မယ် class ကို englishsee ပြင်တို့ဘယ်နဲ့ညာနဲ့ပူးမှာဖြစ်တဲ့အတွက်ကြောင့်ဒီနှစ်ခုပူးမယ်ဆိုတော့အဲ့ဒီမှာမှကျွန်တော်ဘာလုပ်တင်လဲဆိုတော့ one မဲ့ထားရမယ်ဒီကော11 see okay what up ပြီးမှသူ့ကိုကျွန်တော် task ကိုနည်းနည်းလေးဝေဝေါဝေါပြီးမှလာပြီး task ကို mute ထားလိုက်and task mute what up အဲ့တော့ဝင်မတန်းတာရှိလားရပါတယ်ထားလိုက်တော့เนาะပြီးတော့ကျွန်တော်ဘာလို့လဲ telephone နောက်ထပ် row တစ်ခုဖန်တီးမယ်သူကကျွန်တော် telephone အတွက်ဖြစ်ပါလေအဲ့တော့ဒီမှာကျတော့ fa fa t e l e p h o l e တော့ as a format ထင်ပါတယ် tele လိုက်ရှာတာ okayrefresh လုပ်လိုက် telephone ရပြီ telephone ကကျွန်တော်ကနှလုံးသုံးပါတယ်နှလုံးတော့နှလုံးပြေးလိုက်အဲကျွန်တော် telephone ရမဟုတ်ဘူးဟိုဥစားပါဒီကျွန်တော်အဖွဲ့ရဲ့ telephone နော်ကျွန်တော်စီအတင်းဆက်နေပါဆိုကျွန်တော်လည်းတစ်ခါဖုန်းမဖြေဘူးကျွန်တော်ကဖုန်းမဖြေဆိုတော့တချို့နည်းနည်းချိန်ဆမီတချို့နည်းနည်းမချိန်ဆမီဘူး stupid stupid ဆိုတာဘာလို့လဲဆိုတော့ကျွန်တော်ကနောက်ကြောင်းချကျင်တာကိုပါရာဂရက်ကြီးတွက်ထည့်ထားလိုက်လို့ကျွန်တော်နောက်ကြောင်းချကျင်တာလွယ်လွယ်လေးရောကျွန်တော် HTML PR လေးနဲ့ချလိုက်ရအောင်နော် very nice no no why all good guy go to a see refresh okay ya နော်ပြီးရင်ကျွန်တော် envelope copy ကူးမယ် envelope ကိုထည့်မယ် envelope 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 there we go incredible envelope it's good to go send you go to support@.org incredible okay yeah အဲ့တော့ကျွန်တော်ညာဘက်ပိုင်းတော့ပြီးတိစောက်အောင်
Bebe ayah ada nyabak. To be noted. Kita bayar apa? Jangan asal terah. Okay. Di kalau jangan perlu call ini mama mia. Inspecting tu cello kami. Jangan. Inspect buhok lah, bohu lah, bla bla bla. Baik lah jangan dia. Inspect element. Di kalau jangan cint ni lah. Fe buhon. Buhon lalu elio. Ikat jangan lah ya. Buhon. Okay. Eh, di kalau jangan nyabak mana? Nyabak masuk jangan nyabak mana? So, beberapa time apa? Rule itu kopi lah kuthawa. Tapi tu orang mati lagi bah. Afi buhun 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 afi bu ala ejuan buhun. Buhun joy june phone tu. Okay, get tu le jenama style ayam ayam mini tu nyale. Lalu mahu ramai. Lalu beli apa ramai? Full of sa md two. Okay, incredible incredible. This is what I'm talking about. Eh, dekau jauh buhun jauh tu taru ya. Eh, aku tu ye, ni gua jauh tempi wow. Okay, incredible. To be noticed. Macam to be noticed. To be an o t i c e d noticed. Incredible. Amat jauh paragraf gua h three biang lain me. Tahu yang alam jauh ni dia, tanya ni dia cila me. Amama cila. To be noted, so jom andi awak nak percaya nama lah. Ada task tu, D N G ada inja ni, okey? Susu. Okay, Emma, nari lirang kuli jom pandi me, lirang kuli jom blue pandi kele so, ada liwat jom piam, sujins. Bawa liwat jom, lirang kuli jom mac siari kat ku pandi le. Kat ku pandi siari kaya, biang si blog berhame ha, align diwa. Paragraph ku, paragraph leh suruh di bawah hari macam show video ini cara paragraph. There we go, incredible, incredible. Sadi memang biar tu biar lo, show siapa di blue ni. Itu. Okay, there we go. It take a long time. And now the matter is on what task go class ma. This is task go white time. Now, another good English teacher to have. Biar paragraf itu itu jauh teks indentation ini teh, kan? Teh ni lor. Oh, saya teh dia English macam ni, paper. Kalau dah ada ni, eh mama cuma baca teh ni suruh. Baca teh dia, eh awak semua cuma oh saya jual teh lagi, mana? Baca jual teh ni suruh. Kita pelor eh mama. ตะคุกคู่ก็จะบาร์เบอร์เทเทียบาร์เบอร์เทเทียดิลูรีพี่เอาเทียมาจังวะไอ้ตัวตู้จันทร์รัวบาร์เบอร์เทเทียมาบาร์มาเซ็นซ่าได้เอาเพียงไอ้เทเลนะไอ้เทเลนเนี่ยดัชไปดับเบิลยูเอฟยูเอคิวานิโอวาฟกุลาวาฟกุลาเราไม่ตีเวกุนจ้าจูโอเคเอามาจังคลาสคูแท็กส์มา ตัวนี้เราคุ้มมาเพียงเดียวจะไปอยู่กับผู้ร้ายอือฮึอยากต่อยต่อยเร็วๆอยากนะฟังฟังกูพี่มาจันทร์รู้ว่าพี่มาเรียนยาเนอะจันทร์รู้ว่าน้องส่งตะคุ่นทะเลาะเอาไหมมาเล่าเกี่ยงจีไรกูไม่ได้จ่อไอ้สัตว์ที่อะไรอยู่ข้างหน้าเราไม่จ่อนะไอ้เราที่ฟิวที่มาเยี่ยมไหม